အားလုံးပဲမင်္ဂလာပါရှင် Crayon Sketch မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါဆွဲပြမယ့်ပုံလေးကတော့ဒီအိမ်လေးပဲဖြစ်ပါတယ်เนาะဒီမြန်မာအိမ်လေးကိုဆွဲပြပေးပါမယ်ဒီအိမ်လေးကိုဆိုလို့ရှိရင်ဒီ main subject အနေနဲ့ဒီဟာလေးကိုပဲအဓိကထားပြီး password တစ်ခါ2 point password တက်ပေါ့เนาะအဲ့ဒါလေးကိုအေးဆွဲပြသွားပါမယ်ပထမအဆုံးအနေနဲ့ခဲလိုင်းကောက်တယ်ခဲလိုင်းကောက်ပြီးတော့မှပန်ထပ်ထည့်မယ်ပေါ့နော်ဒီပန်ကတော့ဆက်စောက်ဆုံးစမ်းသုံးကြည့်တာဘယ်လိုနေမလဲဆိုပြီးတော့ပေါ့နော်ပထမအဆုံးအနေနဲ့ထိတ်ခေါင်လေး trigger လေးရင်ဆွဲတယ်ပေါ့နော်ဆွဲပြီးတော့မှဒီ main bearing ကိုဆွဲတယ်ဆွဲပြီးမှဘေးနှစ်ဘက်ကတပင်တွေကိုဆွဲပတာပေါ့နော်ဒီမှာပုံထဲမှာတော့လူမပါဘူးဒါပေမဲ့ဒီအိမ်လေးကိုလှုပ်ရှားသွားစေခြင်းတဲ့အတွက်ကြောင့်မလို့လူ2ယောက်ထည့်ထားတယ်ပေါ့နော်ရုံဆုံးအေးဆွဲနေကြအတိုင်းကောင်းကင်တော့မဆွဲတော့ wood sketch ကောင်းမယ်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့တစ်ပင်လေးဖြစ်တဲ့အစိမ်းရောင်ကိုအရင်ဦးဆုံးဆွဲတယ်ပေါ့နော် wash to wash ကိုရေတူရေပေါ့နော်အလားကိုအဓိကထားပြီးတော့ဆွဲတယ်6တော့မှနောက်တစ်ထပ်ဖြစ်တဲ့ဒီအစိမ်းရောင် background ကိုထည့်တယ်ပေါ့နော်အခုကတော့တစ်ပင်အိမ်ရဲ့အရေးပေါ့နော်အိမ်ရဲ့အရေး watercolor ကိုမှပန်မဲ့6ပဲနဲ့ထပ်ထည့်လိုက်တော့ပန်နေနဲ့ပွားသွားเนาะဒီပန်ကအေးဆန်းပြီးတော့သုံးကြည့်တာပေါ့เนาะအဆင်ပြေမပြေဒါပေမဲ့ဒီပုံလေးမှာနည်းနည်းလေးညစ်သွားတယ်ပေါ့เนาะသူကမှင်ထည့်ပြီးတော့မှကိုလိုချင်တဲ့ဟာမျိုးဆွဲရတဲ့ပန်အမျိုးအစားမျိုးပေါ့เนาะအဖိအဖော်ကတော့အရင်ကောင်းတယ်ပေါ့ဒီမှာဆိုလို့ရှင်တစ်ပင်ထည့်ပြီးတော့ main bearing ရဲ့အမောင်အရိပ်တွေကိုအရင်ဦးဆုံးလိုက်ထည့်တယ်လိုက်ထည့်ပြီးတော့မှဒီဒါအနောက်ကမြင်နေတဲ့အိမ်လေးကိုbrush နဲ့ပဲချက်လိုက်တယ်ပေါ့နော်အကုန်အပြည့်ရေစင်းမဆွဲတော့ပဲနဲ့လှေကောင်းမှာသူကအနီရောင်ဆိုတော့အလင်းအမောင်ခွဲတဲ့အနေနဲ့အဲ့အနီရောင်ကိုပဲတုံးနည်းနည်းလေးရောချင်တော့တခြားအရောင်အမှောင်ရောင်အညူရောင်နေနဲ့ရောပြီးတော့သုံးနေပေါ့နော်ဒီတစ်ပင်ကိုမှသူက6သွားပြီဆိုတဲ့အတွက်ကြောင့်မလို့နောက်တစ်ထပ်ချင်းစီထပ်ထည့်တယ်ပေါ့နော် brush ကိုမှbrush အချောက်လေးနဲ့ပဲဒီခေါင်မိုးတွေကိုဆွဲတယ်ပြီးတော့ကြမှာသူ့ရဲ့အရေးဖြစ်တဲ့အရေးကလေးတွေကိုခရမ်းပြခရမ်းပေါ့နော်ပြခရမ်းရဲ့အပြဘက်ရဲ့ရောနေတဲ့ဟိုအမှောင်ရောင်ဖြစ်တဲ့အေးတဲ့အရောင်ဖြစ်တဲ့ခရမ်းရောင်လေးထည့်ပြီးတော့ဆွဲတယ်ပေါ့နော် contrast ဖြစ်ချင်တယ်ဆိုတဲ့အတွက်ကြောင့်မလို့တစ်ပင်ရဲ့ကိုအနောက်ခံ background ကိုပို့ပြီးတော့တုံးအနေနဲ့များသွားအောင်လို့အေးဆွဲလိုက်တယ်ပေါ့နော်အဲ့ဒါတော့မှဒီအင်ကြီးကကြွလာမှာပေါ့နော်သူကအင်ကမျက်နှာစာကလင်းပြီးတော့ဘေးဘက်အချမ်းကမှောင်နေတယ်ဆိုတဲ့အတွက်ကြောင့်မလို့အေးတချမ်းကိုအမှောင်ရောင်ဆွဲတယ်ပေါ့နော်အမှောင်ဖြစ်အောင်လို့ watercolor အကုန်လုံးပြီးသွားတဲ့အချိန်မှာဆေးတွေခြောက်နေတဲ့အချိန်မှာနောက်ထပ်တချမ်းကိုတက်လေးရထပ်ထည့်လိုက်တဲ့ပုံစံမျိုးပေါ့နော်အကုန်လုံးပြီးသွားတဲ့အချိန်ကျမှလူတာလေးတွေကိုစိတ်တိုင်းမကြတာလေးတွေကိုပန်လေးနဲ့ထပ်ပြီးတော့လိုက်ဖြည့်ပါတယ်ပထမဆုံးပန်ကလေးကဖြည့်ခဲ့လို့လည်းရတယ်အေးရတော့အဆင်ပြေတယ်လို့လုပ်တယ်ပေါ့နော်ဒါကတော့တစ်ပင်အရေးကလေးတွေပါပြီးတော့နောက်တစ်ခုကကိုဝါတာကလာမှန်သိချင်တယ်ဆိုလို့ရှိရင်ဒီပုံလေးကိုပဲတပ်ပုံရိုက်ပြီးတော့ black and white ပြန်ပြောင်းကြည့်ပါနော် black and white ပြန်ပြောင်းကြည့်တယ်ဆိုလို့ရှိရင်ဘယ်တုံးနေရလုံနေတယ်ဘယ်တုံးနေရပုံနေလဲဆိုတာကိုယ်အတွက်ရှင်းလင်းမြင်တွေ့ရတယ်ပေါ့နော်အဲ့တော့ဒီပုံလေးမှာဆိုလို့ရှိရင်black and white ချိန်ပြီးတော့ကြည့်ကြရအောင်နော်ဘယ်လိုနေမလဲလို့
ကဲကိုအနေနဲ့တော့အဆင်ပြေနေတယ်ပေါ့နော်ဒါပေမဲ့ဆွဲဖို့လို့အတွက် detail လေးတွေလိုအပ်နေသေးတယ်လို့ခံစားရပါတယ်နောက်ဗီဒီယိုတွေကြာလို့ရှိရင်တစ်ထပ်မကကြိုးစားသွားပါအောင်မယ်ရှင်နောက်ဗီဒီယိုလေးတွေကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီအခု channel လေးကို like and subscribe လေးလုပ်ထားပေးပါနော်သိချင်တဲ့အကြောင်းအရာတွေကိုလည်းအောက်က comment မှာရေးပြီးတော့မေးချင်တာရှင်မေးလို့ရပါတယ်ရှင်နောက်ဗီဒီယိုတွေကြကမှပြန်လည်ဆုံတွေ့ကြမယ်နော်တတာ